လူလိုက်ဆိုင်ကိုကြည့်ရှုနေတော့ပိဋကကြီးအားလုံးဘေးရန်ခတ်သိမ်းကင်းကင်းကြပ်ပြီးကျန်းမာချမ်းသာမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေလို့နှုတ်ခွန်းဆက်တာပါတယ်။ယခုကာလမှာဘျူလိုက်ဆိုင်ကိုအမြဲတမ်းဝင်ရောက်ကြည့်ရှုနေတဲ့ဘျူပိဋကကြီးအတွက်ကံကြမ္မာယဆိုင်ရာမိမိတို့နဲ့တတ်ဆိုင်တဲ့ကံကြမ္မာဆိုင်ရာတွေကိုဟောပြပြီးမှဖြစ်ပါတယ်။အဲဒါလို့မဟောခင်အခုကာလရောက်နေတဲ့ဇန်နဝါရီလ28ကနေဖေဖော်ဝါရီလ3ရက်တွင်မှာကောင်းကင်ဂျူရဲ့အနေအထားပြောပြပါတန်တုံးနေဂျူဟာရာသီဆက်ဝင်းမှာမကာရရာသီကိုရောက်ရှိနေတာကိုတွေ့ရလာမဲ့ဖေဖော်ဝါရီလ12ရက်ထိရှိနေမှာအင်္ဂါဂျူကြီးကတော့မိတ္တရာသီသူ့အိမ်မှာသူအားကောင်းကောင်းနဲ့ဖေဖော်ဝါရီလ23ရက်ထိရှိနေမယ်ဗုဒ္ဓဘုဂျူကလည်းယခုကာလနေပြီးတော့မတ်လ10ရက်မကာရရာသီမှာရှိနေမယ်။ကြာသပတေးဂျူကလည်းမတ်လ29ထိမကာရရာသီမှာပဲရှိမှာပဲ။တောက်ကြာလည်းဇန်နဝါရီ29နေ့ဖေဖော်ဝါရီ20ထိမကာရရာသီမှာရှိမယ်။ဆနေရလည်းမကာရရာသီမှာတစ်နှစ်လုံးရှိနေမယ်။ပိဋကရာသီမှာတော့ယာဟုရှိတယ်။တန်တောင်းကမေရာသီမှာဖေဖော်ဝါရီလ10ရက်ရှိတယ်။ဒါကြောင့်မကာရရာသီဆိုတာဆနေအိအဲ့ဆနေအိမှာတနင်္ဂနွေနေ့ဗုဒ္ဓဘူးတောက်ကြာကြာတပတိဆနေဂျူ၅လုံးပူထားတယ်။အင်္ဂါဆိုတဲ့မိတ္တရာတိကြီးမှာအင်္ဂါဆူမှုပြီးအာကောင်းထားတယ်။ကြာနဲ့တနင်္လာတော့နှစ်ရက်နဲ့တမွန်းနဲ့သွားလို့ထဲ့ပြောစရာအကြောင်းသိမရှိဘူး။ယာဟုကလည်းတောက်ကြာအိမ်ဆိုတဲ့ပိတ္တရာတိမှာရှိတယ်။အဲ့ဒီတော့ကာကြမာယဆိုင်ရာတွေနဲ့ပတ်သက်တဲ့အပြောင်းလဲတော်တော်များများဒီဇန်နဝါရီလ28ကနေမတ်လပုံလောက်ထိတိုင်းပြည်မှာလူသားအလုံးမှာကဘာမှာတော်တော်လေးလှုပ်လှုပ်ရှားရှားပြောင်းပြောင်းလဲလဲရှိနေတယ်။ဒါကြောင့်ဘီရင်ဟောပြောတဲ့နေရာမှာဘီရင်ဆရာကြီးတယောက်အနေနဲ့ကိုထင်ရကိုပြောလို့မရဘူး။ဂျိုးရီနတ်ခတ်တီရဲ့အတော်အလာကိုဆင်ញင်ပြီးမှဒီရာဒီဘွားကြီးအကောင်းဆုံးပြောလို့ရမှာ။ဒါတော့အကုန်မမှန်နိုင်အကောင်းဆုံးအမှန်ကန်ဆုံးဖြစ်အောင်နခတ်ဆက်နေနဲ့ပြောရတာတယောက်စီတယောက်စီဆိုတဦးစီတဦးစီရခူလာနေတက္ကသိုလ်တွေကိုတွက်ယူမအောင်ရမှာတနုနေသားကြီးဘယ်ရက်နဲ့ဘယ်ရက်ကောင်းမယ်ဆိုတိမ့်ကျုပ်ပြောလို့မရဘူးဖြားမြနှုံမရဒါဟုဘဟုတုတဖြစ်ပြောချင်တာအဲ့ထဲမှာကျွန်တော်အနေနဲ့ကျွန်တော်ပိဋကနဲ့ဖြူပိဋကဆက်နေတရပြောချင်ဟောချင်လို့ဒီချူနခတ်တွေကိုချင့်ချင်တွက်ဆပြီးဟောပြောချင်ဖြစ်တယ်ဆက်လက်ပြီးဓနုရာသီဘွားကြီးရဲ့ကံတရားပြောပြပါဓနုရာသီဘွားကြီးဆိုတာနိုဝင်ဘာ23ကနေဒီဇင်ဘာ27ကြာမှမွေးဖွားတဲ့လူတွေဖြစ်ပါတယ်ဒီရာသီဘွားကြီးဟာယခုကာလမှာသရီဝရိယတွေနဲ့နေထိုင်မှုလိုပါတယ်စကားနဲ့ရန်ဆဲခြင်းဖြစ်တယ်အလုတ်အကင်ပုံမှန်ရှိနေတယ်လူမှုရေးရာခရီးကိစ္စတွေခဏရှောင်ထားပါလောဘဒေါသမောဟတွေထိမ့်ချုပ်ပါပညာရေးလည်းပုံမှန်ပဲရှိတယ်အရာရာအောင်မြင်မဲ့အချိန်ဖြစ်တော့လဲတုံဆိုင်ခက်ခဲလဲပြူတဲ့ဖြစ်ရည်ပတ်ဝန်းကျင်နဲ့မိသားစုမှာရှိနေတော့ကြောင့်မိမိရှိကိုရိုက်ခတ်လာဘူးရှိတယ်။အဲဒီအခါမှာမိမိကိုယ်တိုင်ကဝင်ပြီးတော့မဆွတ်ဖက်နဲ့မချေလည်နဲ့ကုညီနိုင်တော့ကုညီလိုက်။ကိုယ်ကိုယ်တိုင်လောဘဒေါသတောကဗျာပါဒတွေကိုထိမ့်ချုပ်နိုင်ဖို့လိုတယ်။အဲ့ဒါဆိုအကုသူနယ်ပယ်ကိုရောက်မသွားဘူး။တတိလက်လွတ်လေးနဲ့လောဘဒေါသတွေအပြောအဆိုတွေမှားလိုက်ရင်တစ်ဖက်လူကအားနဲ့ချက်ကိုကင်ပြီးတော့ဒုက္ခပေးဖို့ရှိတယ်။အဲ့ဒီအချိန်မှာလည်းမိမိကတရားသဖြင့်ဖြည့်ရှင်လိုက်။တရားတာတွေဖြစ်သွားလိမ့်မယ်။အဲ့ဒီအကြက်တဲတွေမဖြစ်ချင်ဘူးလွတ်မြောက်ချင်တယ်တာယာချင်တယ်အလွယ်ဆုံးပဲ။အရင်တည်းပူပြီးတော့ဒါနသီလဘာဝနာတွေကိုဂရုစိုက်ပြီးကိုယ်တိုင်အချိန်တိုင်းလုပ်။အချိန်တိုင်းဘယ်လိုလုပ်ရမလဲ။ပန်းရီရှိမီဆွန်တစ်တီးကခွေးစားခိုးစားငါးစားအဖေးအမေးအာဒါရီနဲ့တတ်ဆိုင်တာကိုကျွေးမယ်၊မွေးမယ်၊လှူမယ်၊တမ်းမယ်မလုပ်နိုင်ဘူး။တွားရင်လာရင်နဲ့နေရင်ထိုင်ရင်နဲ့ဗုဒ္ဓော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 စိတ်ထည့်ရရွတ်သွားကားသီးလည်းရွတ်ခရီးသွားလည်းရွတ်ယုံနဲ့ရောက်လည်းရွတ်အာဒါကုသကောင်းမှုကြီးနဲ့ကိုယ်နဲ့မကွာလုပ်နေတဲ့တဲ့ကောင်းတာကိုလာမှမကောင်းတာလွဲသွားလိမ့်မယ်။ထီထိုးဖို့83ရှေ့နှလုံးကတ်ထားကြီးလေးကြီးအခရာကာကြီးကာကြီးနာကြီးလာကြီးအာဒါနဲ့ထိုးထိုးပြီးရင်အာဒါကိုဘူးတဘူးတဲကိုထည့်ထားကောင်းတာတော့နုံမှုဘူးထဲ့ထားရေမွေးပက်ပက်ပြီးအဲဒီနုံမှုဘူးကိုမိမိခေါင်းရင်းမှာ
ထည့်ထားလိုက်ထီဖွင့်တဲ့အထိပေါက်တင်ထွက်တဲ့အထိထုတ်မတိုင်တဲ့ဒီတိုင်းနေသူ့ပါသူဖုံးဆက်လာလိမ့်မယ်အားလုံးသောပြုပိဒတ်ကြီးဘေးရန်ကင်း၍ကျမ်းမာချမ်းသာဝမ်းသာကံကောင်း၏ထီပေါက်နိဗ္ဗာန်ရောက်ကြပါသည်အောင်စီရတုတပ်ပမင်္ဂလာပါဗျာ